မြန်မာတရုတ်နယ်စပ်မြို့တွေဖြစ်တဲ့ကျဲကောင်နဲ့ရွှေလီရောက်မြန်မာနိုင်ငံသားတွေကိုနေရပ်ပြန်ရေးအတွက်ဖိအားပေးမှုတွေရှိနေတယ်လို့ဒေသခံသတင်းအင်းမြစ်တွေစီကနေသိရပါရယ်လက်ရှိမှာတရုတ်အာဏာပိုင်နေအနေနဲ့ကျဲကောင်မြို့မှာမြန်မာလုပ်သားတွေနဲ့၎င်းတို့နိုင်ငံသားတွေအခြေချနေထိုင်စေရေးမရှိအောင်အသွာအလာကန့်သတ်မှုတွေပြုလုပ်နေပြီးကျဲကောင်မြို့တွင်မှာလူနေထိုင်မှုမရှိအောင်ဆောင်ရွက်နေပြ
la canta mu pillo tadurigole, a locaine, nitae tija shimada, pianle selo sebi, jamimanang and arigo, near piambo da san yen yellow, tita ganduga, young old times go pioare. Jagama lo shinzon tame, piomesoye. Ain't a young wind to cook, a load to cook, a arima, or a sound, or a sound that I love bebo, or in sound or a load, you go sound a luro, alumio, a sound that I love neve, tame, Louis, or conosin tome, alumio. Oh, Miano, I think I go a hoyaga, quarreling when kind hearted Ludigo, quarreling any twatane, oh, but a mouse are quarreling when a Ludis or Yaku, Nasangay and Nasa Child of Shidabi. Adi Ludio, good and tea, throw up, quarreling Senda Nibiro, oh, Piamalobu. Piamalobu Suraga, throw up, the quarreling Senda, Tralushi, Jack on Nama, she did, go and go, Piano Miao, Piango my baby, Shui Lima, Tuabiro, oh, Amyoshila, the Gelo. မျိုးမရှိလို့ရှင်ဟိုတယ်မှာနေနိုင်မလားမနေနိုင်လို့ရှင်လည်းအိမ်ကနေနိုင်မလားအဲ့အဲ့လိုနေနိုင်မဲ့လူမျိုးကိုပဲသူတို့ကထုတ်ပေးမယ်အဓိကကတော့ကျေကောင်ထဲမှာပြန်မထားဘူးပေါ့လူဒါပြင်နေစက်မှာနေရမပြန်လူတွေကိုလည်း၎င်းတို့နိုင်ငံတွင်နေထိုင်လိုပါကတရုတ်ယွမ်ဝေးလေးတောင်ပေးသွင်းကကွာရန်တင်းစင်တာရီစီပို့ဆောင်နေတာကြောင့်မပြန်လူတွေလည်းမြန်မာနိုင်ငံအတွင်းကိုအခြေအနေရပြန်လည်ဝင်ရောက်လ
quarantine and hero twel lo yabi, Tabime surely them a lapid or lo inga nebo piao nebo same period Ludia Mabi Piambo. A good not any Ludio Gomo Pianelli, not her go the bona goma piane ludi, honey around honey animali who cape out dima piani had a ludicially. Alumio Mabiane ludi, Jane led a churi like quarantine or bo. တကယ်လို့မပြောင်းဘူးဆိုတဲ့လူတွေကควอရန်တင်းဝင်ရမယ်ควอရန်တင်းဝင်ဝင်ဝင်ချင်းမှာပဲသူတို့ကပတ်စံတရုတ်ဝင်၄တောင်ကျော်ကြီးတောင်းနေတဲ့ဟိုနေစည်းစားစေပေါ့အဲ့လိုမျိုးကြတော့အဲ့လောက်ကြီးလည်းဘယ်လိုမှမပေးနိုင်တော့ဘူးလေမြန်မာနိုင်ငံမှာကိုဗစ်ရောဂါဖြစ်ပွားမှုပြန်လည်မြင့်တက်လာတာကြောင့်တရုတ်နိုင်ငံကနယ်စပ်မြေတွေကိုတင်းကျပ်မှုပြုလုပ်နေပြီနေရပြန်ဖို့တွန်းအားပေးတာတွေစ